你刚加班的啦？亚的天，这是我亲妈妈的。哈利路亚，哈利路亚。你那么需要度呢？看那你是刚表家要，这眼睛不错啦嘞喏，不烂啦嘞。你那对呀，路出门玩大嘞，所以嘛，看那你没太阳，不是刚表家要。不努啦嘞，路表家要，哈利路亚。他看到你这样，就说妈妈嘛，记你嘛，哦。จวนฉันโดยเจ้าบาอีแต่พยายาม one two three มีไหนล่ะก้าวเชื่อไหนล่ะก้าวตัวยาโดเลยจีสุโดจ้าจวนฉันโดยเจ้าบาอีอเมนฮาเลลูยาจะอีนอกว่าดูอาเปียยอมสแตปยาเกนทุเบกาวที่ชาบีวาซีขณะเราสุดดาวน์เชมาร์เลยโอ้พอดีเนี่ยกูรู้ที่เซบีนอกว่าดูดักกูรู้ทุเบจีสุเจมาร์เลยดีเนี่ยกูรู้ฟื้นเดียวรู้เรื่องก็รับเจ้าสิ่งเราต้องอาศัยเนี่ยจังหวะนี้เราชอบจะกบเตะต้องพูดเชียร์เพื่อนนี่เนี่ยลุงยามยามสั่งลุงเชียร์ชีวันนั่นละก็ก็เลยเชียร์เชียร์ก็เลยจะโกรธกบมีเปรียบลงอัตเสียรำมาโอ้นักบ้านเราก็คอยพิสิทธิ์เตะสานเลยเดี๋ยวอารมณ์ก็ยิ่งชุ่มน้ำมันชีน่าก็ได้เผชิญบ่ายจังหวะนั้นลุงดานยาพูดอะไรก็เลยกบมีอะไรมาเลยแต่ฉันวินาทีนั้นเลยสานเลยลุงชาร์รำมาก็เลยกบเนี่ยบีมาเลยยิ่งชุ่มน้ำมันนักบ้านเราเนี่ยเชียร์นั่นเนี่ยก็เลฮาเลลูยาจังหวะดีนักมากเราก็เซ็งเจเน่มีไหนล่ะก้าวยีไหนล่ะก้าวตัวใหญ่โดเล่เจสุโรจาจวนว่าเช่นตัวยาวจาวายที่กินเหล้ากันอีกแล้วมาลูดานายลูดานายดีมีที่หูโดบัวมุ่งนายเนี่ยมาจงดูยาเล่เช่นนี้สิเลยยีที่หูโดเป็นยามาเล่นิจยาอุปมาไม่จงทุนนายเนี่ยเช่นนี้ยังสิเลยตัวเนี่ยเลยพี่อาชินาสังเกตเลยเอริจารีเทกันเนี่ยลุชินอควิงโกจวีวาเดตัตตาโกยาชินไนจินดีพี่อาตคิเนมหาจีสุโรจังพี่บาร์เลยฮาเลลูยาเอริจีสุโรสุราบัดดูเลยส่วนเยชูคริสต์กูรันเมพี่บาร์เลยดีเนี่ยเยชูคริสต์กูรันดีจันทร์โตโกอัติเนี่ยเจเนกันเนี่ยเกิดเป็นพ่อใหญ่จ้ะอาพ่อพยานเขียนดีรอการลูดาอาลงจ้ะนี่จะเลสเอาเนี่ยเป็นไรเดชิสุรดีเยชูรอเยชูคนเราไม่ใช่ป่ะฮาเลลูยาจะดีเนี่ยชิมารีอัตตาเนี่ยมาบัวเย่บัวเย่รอการมาอัตเชนเนี่ยบัวเย่อัตเชนเนี่ยเชิงขาดไม่ยามาเชิงเล็กเป็นมาดีเนี่ยไม่ใช่อัตตามามีเกิดตัวบัวมาปูสวยมูรีลาวยายมูรีจีกวยมูรีไม่ชอบท่านไหนเลยยังไม่สวยขนาดนี้อ่ะเด้อล่ะดิเนคริสต์เอ๋ยมหาเจสุรอภาพยาติเขียนมหาเจสุรออาพิณานี่จันโอรสที่จวนว่าฉันต้องยอมมาเช่นฮาเลลูยาชีตีหูโดชีตีหูโดบัวเย่เนียมชินเนาะก็ยังบัวตาตาเรมาเบย์ชาเรมาเนียมมีอ่ะเด้อเลยเบย์ยาเรมาบัวจีจูบเช่นนี้อ่ะเด้อเลยอาทิตย์เดียวเองเทมาเวจีจุ่มเช่นนี้อ่ะเด้อล่ะตุลาคมชินเอาชินเทมาเวจีจุ่มเช่นนี้อ่ะเด้อล่ะถ้ามาเลยวุ้ยสิว่าอาทิตย์เดียวจีจุ่มเช่นนี้อ่ะเด้อล่ะเอริชีเทมาเวนิมโมนี่อ่ะเด้อล่ะเอริเนมโมยานี่อันนี้ลูกชิงโอปีนี่เนี่ยชินดีเยซูคริสต์ตุลาคมที่ตานี่เชื่อป่ะฮาเลลูยาอาเมนอาจารย์ดีเนี่ยสารเสียงแกเบลได้เลยมีนั่นละก้าวเย็นนั่นละก้าวลูนัยลูนัยที่เอริเอมีที่หูดับว่าชีที่หูดับว่ากูพี่นายยังไม่รู้ด้านนี้เลยตอนนั้นเอริชาร์เนี่ยอารมณ์กูเอาเงินส่วนเนี่ยช่วยว่าเรื่องแต่ตาชาชีจึงคุยกูไปสายนายแม่ยาดีประตูอาบิเมธีดำเนินโซลูชันเจสุโรจังไม่ใช่มาเลยฮาเลลูยาอาเมน
Tomorrow at the time, I need me to do the Bawadi and Yoka, Josa, and Boy and Bread. And you know Josa Jare, and you know Panti Jare, and you know Jansi Jare, Idea, and you know Top Jare, then Nila and so you have gone some people. Who did you ask in the end? Nila and go tomorrow, and you know Top Jare. Total Simma net chair watching the Tens of Miami. Did you pay ashing up your name? Any Bawa kept the Nadiani. Jancy, three dot chin take on Ibima, make that chin, send my nature watching go, shan I mention the issue of my mother in Japan. Hallelujah! Hallelujah! Don't you need no corama? Me night again, she night again. Chama, the tolly anyhow, Saint Jenny, the tolly Tiasha, this is a long love is a cabriolet. Me deal though, she deal though, white demma. Lou died who rang up Chapayan. Oh, that she's a poor boy, you guys. Oh, Galilee, Pietania. Lula, by Lunga, by the girl, a call of a walk of Pietania, eh? Toto, Simon, name that chain, Simon, and Tre watching. Simon, don't go to me, Lamia, and I shone like on your life, shone like on your life, the penny. To get Simon, and Tre watching out of Piashing, I got it. Nothing no good, less sound be there. Not yet the party dog tarago. Sun don't moody down, chit don't mood up, a papa and knit out of Jesus or my yanema today. Hallelujah! Hallelujah! Then in Luranga, a chick can't you know, a new meal shajare. Jerome, your mother, Masoroshe, Jama said, down to John Duck, can you know? Jama got behind your money, so I talk about Bahama to my daddy. So Amiga. บ่ฮั่นนี่ก็ต้านแหน่เมจี้เลยสออะไอ้มาจม้าออกท้าเจ๋นท้าเจ๋นเนาะไอ้จ้องก็เลยตะแก่ชั้นตาเนี่ยหลูเลยตะแก่อย่าชิเนี่ยหลูเลยอ่ะเว้ยตะโหลตะโหลနိုင်เลยสออเมียจม้าก็ไอ้จ้องมาต้านท้าเจ๋นเนี่ยมะเน่ป้ายมะเน่ขุนน้าเนี่ยสั่นหน่ายที่เว้ยสอเฉิงเนี่ยต้านเน่เลยตะนี้กองสาจี้ลงอยากเอาสอบ่ตูบลอโจ้ซาตะเลยสอโหลရှင်จม้าโลอูเลเตี่ยวชิเลยบ่อีหอกจิมูสอ ตุ๋นเนี่ยပြီးတော့ဟိုမုတ်ဘုံတဘုံเนี่ยဘာလို့လဲဆိုတော့ကျွန်တော်မိသားစုကတကယ်ပြည့်စုံတဲ့မိသားစုမလားတကယ်ဖြတ်တိုင်းဘဝကိုခက်ခက်ခက်ဖြတ်တိုင်းရတဲ့မိသားစုဖြစ်တဲ့အခါမှာမလွယ်ဘူးအဲ့ဒါနဲ့အမေကဘုံဘုံဟောက်ကြည့်ဘုံကျွန်မရဲ့ဦးလေးပဲပြောပါဘောเนาะအဲ့ဒီကိုခေါ်ပြီးမှကျွန်တော်မုတ်ဘုံတဘုံเนี่ยအကြောင်းဆရာကြီးတွေ့ရတယ်အဲ့ဒီအကြောင်းဆရာမကနေအဲ့ဒီဘ
နံကျမ်းထဲမှာလေ့လာတဲ့အခါမှာလူတယောက်နဲ့တဲ့လူတယောက်နဲ့အထက်လူကြီးများနဲ့အစဉ်ပြေနိုင်ဖို့ရန်အတွက်လက်ဆောင်ပနာယူသွားခြင်းဒီတကယ်ကောင်းတဲ့အရာဖြစ်တယ်ဆိုတာကိုကျွန်မအဲ့တော့သဘောမပေါက်ဘူးဒါပေမဲ့တမန်တော်ကျမ်းစာထဲမှာပါလာဖြစ်တယ်ဟာလေလုယာအာမင်အာမင်ဆိုတော့အဲ့ဒါနဲ့သွားတဲ့အခါမှာကျွန်မအဲ့အကြောင်းဝင်ခွင့်ရတယ်တက်ခွင့်ရတယ်ဆိုတော့ကျွန်မဒီနေ့ဘာပြောချင်လဲဆိုတော့ကျမတို့တွေကအကောင်းဆုံးဘဝမှာအကောင်းဆုံးဖြစ်ခြင်းလို့ကျမတို့အကောင်းဆုံးစူးစမ်းကြတယ်ပြအဲ့ဒီမှာအဲ့ဒီကြောင့်မလဲတဲ့အခါမှာကျွန်တော်ဆယ်တန်းဆိုလို့ရှိရင် attendance full attendance လို့လုပ်ပြီးရင်ကျွန်တော်တက်တက်မတက်တက်တလားနှစ်လားပဲတက်တယ်ပြီးသွားပြီ full through အဲ့ဒီကြောင့်ကဒါပိုင်နေဆိုတော့ full attendance ဆိုပြီးမှကျွန်တော် tuition နဲ့ပါတက်အဲ့လိုမျိုးပဲသွားတော့တယ်ဆိုတော့ဒီကနေ့ကျွန်မဘာဒီအရာလေးကိုပြန်စဉ်းစားစဉ်းစားမြည့်တဲ့အခါမှာဘာသဘောပေါက်လာတယ်လဲဆိုလို့ရှိရင်တစ်ခါတလေကြာရင်ကျွန်မရဲ့အသက်တာထဲမှာအုံနာအော်ဒီ idea ကကောင်းမယ်လို့ထင်တဲ့အရာဖြစ်တော်ညာလေဒီနဲ့ဖခင်ရဲ့ကြီးစုတော်မပါလာဘူးဆိုရင်ကျွယ်ဝခြင်းတော်မရောက်နိုင်ဘူးမိတ်ဆွေအာမင်ဟာလေလုယာဟာလေလုယာလူအနေနဲ့တော့ကျွန်မအဲ့တော့ထင်တယ်အော်ငါဦးလေးရောဘုံကြီးဖြစ်တော့သူတို့လက်ခံပေးရလို့နေတာမဟုတ်ဘူးဒီနေ့ဖခင်သခင်သည်ကျွန်မရဲ့အသက်တာထဲမှာသူ့ရဲ့ကြီးစုတော်အားဖြင့်ကျွန်မတို့ရဲ့မလောက်ဆောင်နိုင်ခြင်းအရာပေါ်မှာသူ့ရဲ့မြင့်တာတော်အားဖြင့်နေ့ရက်စင်တိုင်းမှာကျွန်တော်တို့ကိုပို့ဆောင်ပေးနေတာဖြစ်တယ်အာမင်အာမင်ကျမမိသားစုအခြေအနေနဲ့ကြည့်မယ်ဆိုပတ်စံဘာမှမပေးနိုင်ဘူး။ကျောင်းတက်ပြီဆိုရင်အဲ့ဒီကျောင်းမှာရချင်ပြီဆိုရင်ပတ်စံတသိန်းတသိန်းအဲ့လိုပေးရလား။ဒါပေမဲ့ကျမမပေးနိုင်ဘူး။ကျွန်တော်မပေးနိုင်တော့အဲ့ဒီဦးလေးကိုခေါ်တယ်။မုတ်တဘုံနဲ့ပဲသွားလာ။ဒါပေမဲ့လက်ခံတယ်။ဟာလေလုယာ။ဘာကြောင့်လဲ။အဲ့ဒါယေရှုတော်ဖြစ်တယ်။အာမင်။တကယ်ဆိုလို့ရှိရင်ငွေအမှကိုမြင်ပြီးမှသူတို့လက်ခံတဲ့ကျောင်းဖြစ်တယ်။တို့တော့ဒီနေ့ဖခင်သခင်ရဲ့ကြီးစုတော်ဒီကျွန်တော်တို့တက်တာမှာရောက်ရှိလာတဲ့အခါမှာယေရှုခရစ်တော်ကိုပိုင်ဆိုင်လာတဲ့အခါမှာအဲ့ဒီညာအလုံးကိုဖျက်ဆီးနိုင်ရလို့ဘုရားသခင်ပြင်ဆင်ပေးရခြင်း။အာမင်။အာမင်။အဲ့ကြောင့်ဒီကနေ့ကျွန်မရဲ့တက်တာလဲမှာဒ
ီဟာကတော့ငါတို့မလုံနိုင်ဘူးထင်တယ်မဖြစ်နိုင်တော့ဘူးထင်တယ်မတတ်နိုင်တော့ဘူးထင်တယ်လို့တွေးထင်ကောင်းတွေးမိလိုက်တာဟုတ်ပါတယ်လောကကြီးဖြစ်တဲ့အခါမှာကျမတို့တွေဒီတစ်ခါတည်းတခြားအရာနဲ့နှိုင်းရှင်မိတဲ့အခါမှာစိတ်တကြအားငယ်စရာဖြစ်လိမ့်မယ်တခြားအရာနဲ့နှိုင်းရှင်တဲ့အခါမှာကျမအမေကသာကျမအမေကသာကျမကိုအော်သူများတွေထားနိုင်တယ်ငါမထားနိုင်ဘူး तू ကစိတ်တကြပြီဘာမှမလုပ်ဘူးဆိုတော့ဘာမှဖြစ်လာမှာမဟုတ်ဘူးတော်တော်သူကနေပြီးမှဟာဒီလိုမျိုး idea အကောင့်တွေထွက်လာပြီးမှဖယားရှင်ကိုအားကုန်မျော်လင့်နေတကယ်သွားတဲ့အခါမှာဖယားသခင်ရဲ့ခြေဆုတော်ဖယားရဲ့မျက်နှာသာဒီရောက်လာတဲ့အခါမှာအဲ့ဒီ lain အလုံးကိုကြော်မနိုင်တဲ့ဖယားအခွင့်ကိုဖယားသခင်ပြည့်စုံပေးတာဖြစ်တယ် hallelujah amen amen ကြောင့်ဒီနေ့ကျွန်တော်ရဲ့တက်တာထဲမှာမီးလိုမျိုးရှင်လိုမျိုးဘဝရဲ့တက်တာမှာမဖြတ်ကျော်နိုင်တဲ့အချိန်တွေရှိတော့ညာလဲဒီနေ့တည်ငောက်တစ်ခုပေးချင်ပါတယ်စိတ်တက်မကြပါနဲ့အားမငယ်ပါနဲ့ဘဝရဲ့စိတ်ခေါ်မှုတွေရောက်လာတဲ့အခါမှာလေစိတ်တကြအားငယ်တော့မဟုတ်ဘူးသူသူများတွေကလည်းရှင်ပြီးမှကိုယ့်ကိုယ်အောက်ကျပြီးအားငယ်ဖို့မဟုတ်ဘဲနဲ့ခရစ်တော်အားဖြင့်ခတ်သိမ်းသောအမှုရာလုံးစုံကိုတတ်ဆွမ်းနိုင်နေဆိုမှယုံကြည်ခြင်းနဲ့ချမ်းသာမှုဖြစ်ပါတယ်ဟာလေလုယဖိလိပ္ပိယမှာအဲ့ဒါကြောင့်ပြောရလဲဆိုရင်ငါကိုခေါ်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ဘာဖြစ်တယ်လဲခတ်သိမ်းသောအမှုတော်ကိုငါတတ်ဆွမ်းနိုင်တယ်ကိုယ့်ရဲ့ဆွမ်းနေလားမဟုတ်ပါဘူးကိုယ့်ရဲ့လောဆောင်နိုင်ခြင်းနဲ့လားမဟုတ်ပါဘူးကိုယ့်ရဲ့ဖြည့်ရှင်းနိုင်တဲ့ဘက်ဒီရညောင်များစွာရရှိလို့လားမဟုတ်ပါဘူးဒီနေ့ရှင်ဘောလုကိုယ်တိုင်ကပြောတယ်ငါကိုခေါ်အားနဲ့ပြည့်စုံစေတဲ့ယေရှုအားဖြင့်ငါဒီအရာတွေကိုကျော်သွားနိုင်တယ် praise the lord hallelujah ကြာဒီနေ့မိတ်ဆွေရဲ့သက်တာထဲမှာမိခဲ့တော့တော့လောင်မြိုက်နေတဲ့ဘဝထဲမှာမိတ်ဆွေအသက်ရှင်နေရတာရှိခဲ့တော့တော့နိမောလူနီးမိဘဝမိတ်ဆွေအသက်ရှင်နေရသလားဒီနေ့ပဒင်းကောက်ရှိပါတယ်ခရစ်တော်ကငါထန်နိုင်ငါရဲ့ကြီးစုတာတင်းအတွက်လောက်ပါတယ်ဟာလေလုယာဟာလေလုယာ according to all of us all of us ဆောင်ဒုတိယဆောင်ထဲမှာရှင်ဘောလုကမပြောထားလဲဆိုတာတစ်ချက်တော့ဖတ်ကြည့်ရအောင် according to all of us ဟာနိကောအခန်းကြီး7အငယ်ကို according to all of us ဒုတိယဆောင်အခန်းကြီး7အငယ်ကိုကောရိန္သုအဝါဒစာဒုတိယဆောင်အခန်းကြီး7အငယ်9ထဲမှာဗာရင်ထားလဲဆိုရှင်ပေါလုကပြောတယ်ငါကျေးဇူးသည်တင့်အဖို့လောက်ပေ၏ငါတကောသည်အာနေရှင်အဖြစ်၌စုံရင်တတ်သည်ဟုမိန့်တော်မူ၏ထို့ကြောင့်ခရစ်တော်ဤတကောသည်ငါအပေါ်၌ချင်းဝတ်မည်အကြောင်းငါကိုယ်၌အာနေခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းငါသာတာ၍ငါအလိုရှိ၏ဟာလေလုယာအာလူးယာဒီကနေ့ကျမတို့တွေပဲမပြည့်စုံဘူးဟာငါတို့တွေကဖျားတွက်ဆိုမလုံနိုင်ဘူးမတတ်နိုင်ဘူးငါတို့ကတကယ်စင်းရဲနေမလုံဆောင်နိုင်တဲ့အတော့မကြတဲ့သူဖြစ်တယ်လို့မိတ်ဆွေတယောက်တည်းမဟုတ်ဘူးဒီနေ့ဖျားသခင်ကအမခန်းလေးလေးအမှုတော်မြတ်ထဲမှာအတော့ပြုနေတဲ့ရှင်ပေါလုကိုယ်တိုင်ပင်လေငါစီမှာအားနဲ့ချက်ရှိတယ်တဲ့အာမင်မိတ်ဆွေစိတ်သက်သာဖို့မဟုတ်ဘူး hallelujah ကျမတို့အားငယ်ပြီးစိတ်သက်သာဖို့မဟုတ်ဘူးရှင်ပေါလုကငါမှာအားနဲ့ချက်ရှိတယ်အဲ့ဒီစူးကငါဘလို့ထောက်ထောက်ထောက်လို့မရဘူးအဲ့ဒီအားနဲ့ချက်ကလည်းငါဘလို့ရောက်နိုင်ဘူးတရားကသူအောင်းပဲအသုံးပြုနေရနော်သူရဲ့အရှိကိုနင်းတဲ့လူကတော့မှကြားမှချင်းရတာနော်ဒါပေမဲ့သူတတားလဲမှာကိုတော့ကျွန်တော်ဒီနေရာမှာစင်းရတယ်ဒီနေရာမှာမလုံဆောင်နိုင်ဘူးဒီနေရာမှာအားနေတယ်ဒါပေမဲ့ဘုရားသခင်စီမှာအဲ့ဒီစူးကိုကိုတော့ထောက်ပေးပါလို့သူဘုရားမှာဆုတောင်းနေမှာဘုရားသခင်ကပြောလာတယ်ငါကျေးဇူးတည်တင်ဖို့လောက်ပေးဟာလေလုယာဟာလေလုယာတင်ရဘဝတတားလဲမှာဘလုံးပဲအားနေအားငယ်မှုတွေအားနေမှုတွေမလုံဆောင်နိုင်မှုတွေမတက်ဆွမ်းနိုင်မှုတွေမပြည့်စုံနိုင်မှုတွေရှိတော့ညာလဲဒီနေ့ဘုရားကပြောနေပါလေသူ့ကျေးဇူးကမိတ်ဆွေနဲ့ကျွန်မတို့လုံလောက်နေတာဖြစ်တယ်ဟာလေလုယာအဲ့ဒီကျေးဇူးတော်ကိုရှိတဲ့ရင်နဲ့အသက်ရှင်မယ်ဆိုရင်မိတ်ဆွေရဲ့မနှက်ဖြန်တိုင်းဒီအလွန်လှပါတယ်မနှက်ဖြန်တာဖြစ်တာဖြစ်တယ်ဟာလေလုယာဟာလေလုယာရှင်ပေါလုအိုဘုရားသခင်ပြောတယ်ငါကျေးဇူးတည်တင်ဖို့လောက်တယ်ဘာသာပြောတယ်လဲဆိုရင်ငါတကောဒီအာနေချင်းအဖြစ်၌စုံလင်တယ်ဟာလေလုယာအာမင်အကြဒီကနေ့ကျမတို့ခရိယံတက်တာဒီကျမတို့ရဲ့ဖြစ်ချင်းပေါ်မှာရက်တည်ဖို့မဟုတ်ဘူးကျမတို့ရဲ့ငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုရင်အရာမှာရက်တည်မပေါ်နဲ့ငါဖြစ်တယ်သို့တော်ငါဒီယေရှုအထင်း၌နေတော်သူဖြစ်တယ်လို့နေ့ရက်စနေကဝင်ခံတက်ရှင်ပေါ်ဖြစ်တယ်
Amen. Amen. I tell you, Pianca ship out of the world. Not go the unnatch of the night. Pianca Pionia. Hey, Palu. Naya to go. Naya Pianca Pionia. Naya the swan engine. Naya Quello Nineteen. Naya Pama Chin. Naya Piso Jin. Hallelujah. Yeshu could not have no one to go up here. Look at Chin, Tray watching, Gauchi Ming Lapia. At that time, love some Nineteen, a son to go to Kusi Landi. Not to go up here. They are Nineteen and I find his soul emotion. Amen. Amen. Not English gum at all like that. Not English gum of your daughter like that. A little courtier of a jan and woo. Don't let Daniela, a Dani to marry the Dabi Randa, and I call him a Dani woo. Say that I am home. Did any a shot take on me? Pay I it to go to the other half and bring it up. Hallelujah. Amen. So now I have to go the unnatural tonight. So in that they will make a movie. Told you, crypto eat to go the not upon night. Say, won't be a child. Amen. Pay I at the goro, crit I at Lamanga and Tama, Puke be the Ajana, crit I at Shinja Tanya to the Gordi, to now do it at Tama, Jemomi at Chow, Nako night, Annette a chick. Amen? She won't want to do it, Mama Annette she ate. Eddie Annette to go, three of the Padrones way. One yaw thought sing it. Hallelujah. Amen? They are Annette go. I'm going to say that. One, no, hallelujah. Amen. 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 จบแล้วตะแกงกองจิผิดตะคาตะเลตะคาตะเลจมรยะเน่งชะตะลุงโลเน่งชะได้ไปไม่ตอดเลยเน่งชะได้ไปตอดเลยเน่งชะเน่งจะไม่ดูเนาะอาเมนอาเมนเต็งเน่งชะได้อปันใส่ดอกวินลาบีสวยสารังก็เต็งก็ไอ้เนี่ยมาแลทูบีเลยตลอดเน่งชะตอนนั้นลงตาเนี่ยโตวินนี่เนาะสารังเต็งก็โตทีโลติไปไม่มีชีพฮาเลลูยาอาเมน จ้าดิเนี่ยจมอยู่จริงๆอะลัดที่บ่ยายเยจิเนี่ยเน่งชะล่ะไม่ดูเนาะอาเมนเบน่ามาชื่อไอ้ตัวเปียวว่าเมษวยเน่งชะเนี่ยเน่งชะล่ะไม่ดูเนาะหลุเปียวอ่ะอาเมนทีนี้สารังก็จมอ่ะอาใส่สวยเนาะสารังก็เลยจมอ่ะหลุตาเลยกูเน่งชะเนี่ยนะลงตาชื่ออ่ะเมษวยเน่งชะไล่ตาเน่งชะไล่ตาเน่งชะลงโหมโอ้บาละเล โอ้บาละเลไตนนนละละนี่เว้ยบ่ล่ะจ้าละไอ้อัยยะนูมีแค่กูเนี่ยงาดิโลမျိုးอกางกางวิ่เลยสวยเนี่ยไม่ใช่ได้ตัวนี้โหงาสานายามาบ่จ้าอะหลุด้วยเองแค่กูเนี่ยอะไรจ้าละละใช่แล้วไม่ใช่บ่าวอกางต้องใช่ล่ะมาบ่าวแต่แม้ไต่ไม่เว้ยเหรอบ่ตะคันนี้ใจบ่ฮ้อดิกระเนี่ยพญาทิกิดิจนเราเนี่ยตัดตาเด้มา ပြုတ်တော်မူသောကောင်းကြီးမင်္ဂလာများကိုနှိမ်ချတော်နှလုံးသားနဲ့ဝမ်းမြောက်သောစိတ်နဲ့ခြေစုပ်ကိုချီးမွမ်းရင်းနဲ့အသက်ရှင်ဖို့ဖြစ်တယ်။ဟာလေလုယာ။အာမင်။ဒီနေ့ကျွန်တော်ညီမတရားလူရညီမတရားလူရရဲ့မိုင်းဆက်ကဘာဖြစ်လဲဆိုတော့အာနှိမ်ချတယ်။ဘာကြောင့်နှိမ်ချတယ်လဲဆိုတော့ကျွန်မကိုယ်နဲ့အဲ့လိုပဲကိုကိုကိုအားငယ်ပြီးမှနှိမ်ချသွားတာ။ဘာလို့လဲဆိုတော့ကျွန်တော်ညီမတရားနာပြီး
ူတွေလည်းဆက်ဆံမှုကိုရတဲ့အခါမှာတခါလေကျအော်ငါတို့ကမရှိဘူးပဲတခြားတိုင်းနိုင်ငံနဲ့ရှင်တော့မရှိဘူးပဲလာလာနဲ့ရကောက်နေကြနေမှာမဟုတ်ဘူးမိတ်ဆွေဒီနေ့မိတ်ဆွေရအားနဲ့ချင်းနေရမှာယေရှုခရစ်တော်ရဲ့တကောတော်ဒီဆောင်းလေးတော်နဲ့အသက်ရှင်လာမှာဖြစ်တယ်ဟာလေလုယာအာမင်အာမင်အဲ့ကြောင့်ဒီနေ့ကျမရဲ့ attitude တွေကိုဒီနေ့ခရစ်တော်ရဲ့အခွင့်တော်ပေါ်မှာရှက်တည်ပြီးမှနောက်တစ်ပတ်တော့ပေါ်မှာရှင်းရှင်းဝင်ဝခြေလမ်းနဲ့ကိုရောက်စံဖျားရှင်ကောင်းကြည့်ပေးပါစေ။ hallelujah ။ amen ။ဒီနေ့တခါတလေကျရင်ကျမတို့ရေကျမတကယ်စာလံကိုဒါဆိတ်ဆိုတာနော်။ကျမကိုလည်းတခါတလေစာလံကလာလှည့်ထားတယ်။ဟာနေရတော့အင်္ဂလိပ်စကားလည်းမပီပါဘူးအသုံးကိုမကျဘူး။ဟာအင်ရှင်မလည်းမပီတော့ဘူး။
ဟာခေါင်းဆောင်လာလည်းမပြီးတော့ပါဘူးအများအများဆာလန်ကလာနိုင်ကြတယ်မဟုတ်ဘူးဒီနေ့ကျွန်တော်ရဲ့အာနဲ့ချင်းနေရာမှာယေရှုခရစ်တော်ရဲ့တကူတော်အားဖြင့်ပြည့်စုံလာမှာဖြစ်တယ်အာမင်အာမင်ဝင့်ခါရကျွန်တော်ရဲ့အာနဲ့ချင်းဒီခရစ်တော်ရဲ့တကူအားဖြင့်စုံလင်ဖို့ဖြစ်တယ်လို့ဝင့်ခါရ1 2 3ကျွန်တော်ရဲ့အားနဲ့ချစ်သည်ခရစ်တော်ရဲ့တကောအပြင်ဆုံးလင်ဖို့ဖြစ်တယ်ပြန်ဝင်ကြရအောင်ကျွန်တော်ရဲ့အားနဲ့ချစ်သည်ခရစ်တော်ရဲ့တကောအပြင်ဆုံးလင်နောက်ဆုံးတစ်ခါဝင်ကြရအောင်ကျွန်တော်ရဲ့အားနဲ့ချစ်သည်ခရစ်တော်ရဲ့တကောအပြင်ဆုံးလင်ဖို့ဖြစ်တယ်လက်ခုပ်လေးလက်ထောက်ကြားရှင်ကိုစီမံကြရအောင်အာမင်ရှင်ဘာလူကလည်းတို့လည်းဝင်ခါတာနော်တို့ရှောင်းမပေးဘူးအာမင်အာမင်ရှင်ဘာလည်းတို့စီမံဆူးရှိရဲ့တို့စီမံမပြည့်စုံတဲ့ဟာတွေရှိတယ်မလောက်ဆောင်နေတဲ့ဟာရှိရစိတ်တမကြတော့ဖယားခင်တာမှသူဆူတောင်းတယ်ဖယားကမဖယ်ပေးဘူးအာမင်တခါလေကျမတို့တားလဲမှာဒီကနငါပြောင်းလဲတင်တာကြာပြီကွာမပြောင်းလဲနိုင်ဘူးစိတ်တမကြတဲ့ခရစ်တော်ရဲ့တကောတော်တင်းတက်တာချင်းဆောင်မြင်ဖို့ဖြစ်တယ်ဟာလေလုယာအာမင်အာမင်ဆိုတော့ရှင်ဘာလို့ကလည်းခရစ်တော်ရဲ့တကောတော်ဒီငါပေါ်နေခြင်းဝင်မိကြောင်ငါကိုယ်နဲ့အားနဲ့ချင်းဖြစ်ကိုဝမ်းမြောက်သောစိတ်၌ဝါကြွားဝါကြွားခြင်းကတာ၍ငါလို့ရှိ။ဟာလေလုယာ။ဟာလေလုယာ။ကိုယ့်ရဲ့မပြည့်စုံခြင်းကိုယ့်ရဲ့မစုံလင်ခြင်းကိုယ့်ရဲ့မလုံဆောင်နိုင်ခြင်းပေါ်မှာစိတ်တကြနေကြအားငယ်ဖို့မဟုတ်ပါဘူး။ခရစ်တော်ရဲ့တကူတော်ကိုဝင့်ခံပြီးမှခရစ်တော်ရဲ့တကူတော်အဖြစ်မှာလုံနိုင်တယ်။ငါလုံဆောင်နိုင်တယ်ငါချင်းလန်းလန်းနေတယ်ဆိုရင်မှဝမ်းမြောက်သောနှလုံးသားနဲ့ဝါကြွားပြီးမှအသက်ရှင်ဖို့ဖြစ်ပါတယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။ဘဝအထက်မှာကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာ big challenge တွေလည်းကျွန်တော်ကြုံတွေ့ရမယ့်အခြေအနေရှိမှဖြစ်တယ်။ဆိုတော့ကျွန်တော်ဒန်ရီလာရဲ့တငယ်ချင်း300ရဲ့အသက်တာကိုဖခင်ကကျွန်တော်ကိုစကားပြောတယ်။ဒန်ရီလာရဲ့တငယ်ချင်း300 Shadrach, Meshach, Abednego သူတို့300။တနည်းနေဘုကနေစာမင်းကြီးကအမြင့်အတောင်60အနံ6တောင်ရှိတယ်ရွှေရုပ်တုကိုထုလုပ်ခိုင်းပြီးမှအမှုမောဒနာတင်မင်းနေရောက်လာအဲ့ဒီချိန်မှာအဲ့ဒီနေဘုကနေစာမင်းကြီးအုပ်ချုပ်တဲ့တိုင်းကြီးတစ်ခုလုံးကရာရှိကြီးတယ်ဘုချုပ်ကြီးတယ်အာနာရှိရဲ့သူတွေအားလုံးနေဘုကနေစာမင်းကြီးရှေ့ကိုလာပြီးမှအဲ့ဒီရုပ်တုကြီးကိုပြောင်းဖို့ကိုးပဲပြန်ရောက်လာကြအဲ့ဒီအချိန်မှာတချို့တွေကအဲ့ဒီအမိတ်တန်ကိုကြားပြီးမှပြဝင်ကိုပွဲဖို့ရန်အတွက်သူတို့တွေအစင်သစ်ဖြစ်နေပြီ။အဲ့ဒီဟာကိုပမာတွေ့ရမယ်ဆိုရင်ဒန်ယေလအနာဂတိကျမ်းအခန်းကြီး3အငယ်1ကနေ31တစ်ခါလုံးကိုဖတ်မယ်ဆိုရင်တွေ့ရမှာဖြစ်ပါတယ်။ကျွန်တော်အများကြီးမဖတ်တော့ဘူးနော်။ဆိုတော့သူတို့အမိတ်တစ်ခုထုတ်တယ်။ဘာအမိတ်လဲဆိုရင်ငါတို့ရဲ့အရှင်မင်းကြီးထုလုံပြုလုပ်ထားတဲ့နေဘုခနေစာမင်းကြီးပြလုပ်ထားတဲ့အဲ့ဒီရွှေရုပ်ထုကြီးရှိမှာငါတို့ရဲ့တူရိယာမျိုးစုံနဲ့တီးမောက်ပြီးတဲ့အခါမှာတိုင်းသူပြည်သားအားလုံးဘာသာစကားမတူရင်လည်းကိစ္စမရှိဘူးလူမျိုးနဲ့အသီးသီးကအဲ့ဒီနေဘုခနေစာမင်းကြီးရဲ့ပြလုပ်ထားတဲ့ရုပ်ထုအရှိမှာဥချပြဝေးရမယ်လို့အမိန့်ထုတ်လိုက်တယ်အဲ့လိုအမိန့်ထုတ်တဲ့အချိန်မှာအားလုံးကဗျင်အမိန့်ဖြစ်တဲ့အခါမှာဒါကြောက်ကြတယ်။ကြောက်ပြီးတဲ့အခါမှာကိုယ်ပဲကြတယ်။တဲဝေဖို့ရတဲ့ဆက်။အဲ့ဒီချိန်မှာထွတ်ထွတ်ချာချာဒါရင်နဲ့တငယ်ချင်း၃ယောက်ရှာထွက်နေရှက်ပြီးနေတော့လုံးဝဥမချဝင်မပြူ။အာမင်။ဟာလေလုယာ။အာမင်။အငယ်16ကနေစင်တာအငယ်73မှာနော်ကျွန်တော်တစ်ချက်ဖတ်မယ်။ဒါရင်လအနာဂတိကျမ်းဒန်ယေလအနာဂတိကျမ်းအခန်းကြီးတော့အငယ်73မှာထောအာအငယ်7မှာနော်အငယ်8ကနေ7မှာအရှင်မင်းကြီးကိုရောဒီဘာဗလုန်နိုင်ငံတွင်ဝန်ရံနဲ့ခန့်ထားတော်မူတော့အဲ့ဒီသူတို့ရဲ့ဘာဗလုန်နိုင်ငံမှာဝင်ကြီးချုပ်အရာနေရာမှာဒီညာယူရက်သူတွေဖြစ်တယ်ခန့်ထားတော်မူသောယူဒလူရှာဒရက်မေရှက်အဘေဒနီဂိုအမည်ရှိတော်သူတို့သည်အာနာတော်ကိုပမာဏမပြုပါကိုယ်တော်ဤဖရာတို့ကိုဝင့်မပြူပါတီထားတော်မူသောရွှေရုပ်ထုကိုလည်းမကိုးပွဲပါဘူးယူနာလူတို့ကိုအပြစ်တင်ရင်းရှတ်ထားကြ၏အဲ့ဒီအချိန်မှာအဲ့ဒီဗျာဒိတ်မှာနေတဲ့သူတွေက
ကိုယ်တော်ခံထားတဲ့ဝင်ကြီးချုပ်တယ်လေဝင်နေလေရှာဒရက်နေရှာအပင်တွေကအဲ့ဒီ၃ယောက်ကကိုယ်တော်ရဲ့အမိတ်ကိုတရှုမဆိုင်ဘူးပမာဏမူစားမပေးဘူးဦးစားမပေးမယ်နဲ့ကိုယ်တော်ပြုတ်လောက်ထားတဲ့ရုပ်ထုကိုဝိပုကောပဲပါမယ်ဝိပုကောပဲရမယ်လို့ပြောတာလုံးဝဥပချောင်းဝိပုနော်ကိုတော်အဲ့ဒီချိန်မှာအဲ့ဒီဝိပုရုပ်ထုကိုဥချာဥမချဝိမပြုဘူးဆိုရင်တို့ဘာမိတ်ထုတ်တာလဲဆိုလို့ရှိရင်မီးအိုင်သေးကိုတစ်ချမယ်လို့မိတ်ထုတ်တာအဲ့ဒါနဲ့ရှာဒရက်မီရှက်ပြင်းတော့လုံးဝမကြောက်ဘူးလုံးဝဝိပုအသက်ရှင်တော်မူသောသာရဘုရားသခင်မတပါအခြားသောအရာကိုဥမချဝင်ပြီဆိုတော့သူတို့တန်တိတ်ကချပြီးမှလုံးဝမမမရက်တည်ကြတယ်အဲ့ဒီချိန်မှာရှင်ဘုရင်ကလည်းတအားကိုအမျက်ဒေါသချပြီးမှအေးဟောဒီအဲ့ဒီတော့ရောတခါလေးမိထဲကိုပြစ်ချလိုက်မိကိုဘာလဲဆိုတော့သူ့ရဲ့ဝင်ထားနေလေသူ့ရဲ့ဝင်ကြီးချုပ်လေနိုင်ငံတော်မှာသူအားကိုရတဲ့သူ့ရဲ့တပည့်တွေလေဘာကြောင့်ငါစကားကိုနားမခံရတာလဲဆိုပြီးမှစိတ်တက်ကြတယ်မာတအားကိုစိတ်ဆိုးပြီးမှမိအိုင်ထဲတစ်ချဖို့ရန်အတွက်ဘယ်တော့တော့မိတ်ပင်လဲဆိုရင်အဲ့ဒီမိကိုခွတ်တဆမြင်လိုက်ပြန်တစ်ချပါအဲ့ဒီရှာဒရက်မရှက်ပြီးဒီဘောရဲ့ပြန်တုတ်ပြန်တဲ့စကားကိုကျွန်တော်တအားခွန်ရရတယ်အဲ့ဒါလေးကိုတစ်ချက်ဖတ်ချင်ပါတယ်အငယ်16ကနေ18မှာသူကပြောလဲဆိုရင်ရှာဒရက်မေရှက်အဘိဓိနေဘောတို့ကလည်းအရှင်မင်းကြီးနေဘောကနေစားအကျွန်ုပ်တို့ဒီဤအမှု၌ပြန်လျှောက်ရမည်အကြောင်းမရှိပါအကျွန်ုပ်တို့ကိုးကွယ်သောဖခင်သည်မိအလောင်ရဲ့ရှိသောမိဖို့တွေကအကျွန်ုပ်ကိုကယ်လွတ်နိုင်တော်မူ၏ကိုတော်ဤလက်မှလည်းကယ်လွတ်တော်မူလိမ့်မည်ထို့သောကယ်လွတ်တော်မူသောလည်းအရှင်မင်းကြီးကိုတော်ဤဖခင်တို့ကိုအကျွန်ုပ်တို့သည်ဝတ်မပြုပါတီထားတော်မူသောရွှေရုပ်တုကိုလည်းမပိုးပွဲပါဘူးပြန်လျှောက်ကြ၏ဟာလေလုယာဟာလေလုယာပြက်ပြက်သားသားတို့ပြောလိုက်တယ်ဘာပြောလဲဆိုလို့ရှိရင်ကိုတော်ပြစ်ချတယ်ဆိုရင်လည်းပြန်ပြစ်ချပါဘာမှပြန်ပြီးမှဖြေရှင်းချက်ဘာမှပြောစရာမရှိပါဘူးအကျွန်ုပ်တို့ကိုးပွဲတော်မူသောအဖဖရာသခင်သည်မီးလောင်နဲ့ရှိတဲ့အဖို့တွေကနေကျွန်တော်တို့ကိုကယ်တင်နိုင်တယ်ဟာလေလုယာအဲ့ဒီရရှုံးကြည့်ချင်းကအမခလေးလေးပဲဖြစ်ပါတယ်။အာမင်။ဖခင်ဘာမှာလုံးဝအောက်တော်ကိုးစားခြင်းဖြစ်ပါတယ်။ Praise the Lord. ဟိရှာယနဂတိကျမ်းထဲမှာဗာပြောထားလဲဆိုရင်အဲ့ဒါလေးချက်ဖတ်ခြင်းနဲ့နော်။ဟိရှာယနဂတိကျမ်းအခန်းကြီး53အငယ်1ကနေ3ထဲမှာမစောရိုင်နဲ့တင့်ကောင်ကရွေးနှုတ်ပြီးငါနာမဖြစ်မဲ့ပြီးတင့်ကောင်ကဆိုင်ဤတင်းဒီရှိကိုရှောက်သွားတော့ကတင်းတဲ့အတူငါရှိညစ်တော့ကိုရှောက်သွားတော့ကမနစ်မွန်ရမီးကိုချင်းနေတော့ကလည်းမလောင်ရမီးရှန်လည်းမနည်းရဟာလေလုယာအဲ့ဒီရှာဒရက်မေရှက်အဘိဓိနေကိုဒီဖယားသခင်ရဲ့ဖြစ်ခြင်းငါတော့ဖယားသခင်ဒီမီးလောင်ရတဲ့ကနေဒီမှာရွေးနှောက်ကယ်တင်နိုင်တဲ့အရှင်ဖြစ်တယ်မီးလောင်ချင်းကိုမီးရှန်လည်းမနည်းရဘူးပြည့်တဲ့အခါမှာရှင်ပြတ်မှလည်းမနစ်ညောရဘူးမီးလည်းမလောင်ကျွတ်ရဘူးဆိုတော့ဖယားသခင်ရဲ့ဖြစ်ခြင်းကိုသိတဲ့အခါမှာအဲ့ဒီပုံမှာတို့ရက်တည်နေတာဖြစ်တယ် Praise the Lord Hallelujah ဖယားသခင်မှာတို့လုံးဝယုံကြည်ကိုးစားတယ်ပြည့်တော့ဆုံးတစ်ချက်ပါပြန်ဖြစ်လိုက်တယ်လဲဆိုတော့ဟုတ်ပြီကိုတော့အရှင်မင်းကြီးနောက်ဆုံးကျွန်တော်ကိုးကွယ်တဲ့အသက်ရှင်တော်မူတဲ့ဖယားသခင်ကအဲ့ဒီမီးလောက်တဲ့မီးတွေကလည်းကျွန်တော်ကိုမကယ်တင်တော့ပါအဖအရှင်မင်းကြီးလုပ်ထားတဲ့အဲ့ဒီရုပ်ထုကိုတော့လုံးဝလုံးဝမကိုးကွယ်ပါဘူး Praise the Lord Hallelujah တကယ်ကိုပြင်းထန်ပြီးမှရှုံးချီချင်းကြီးမားတဲ့စကလုံးဖြစ်တယ် Praise the Lord Hallelujah အချိန်ဒီဘဝမှာလုံးဝမရှက်တည်ဘူးအချိန်ခါဘဝမှာလုံးဝမရှက်တည်ဘူးတော်တော်ဘဝအတွက် big challenge ဖြစ်တယ်ကြီးမားတဲ့စိန်ခေါ်မှုဖြစ်တယ်တကယ်လို့ဒါသူတို့ကဒါအဲ့ဒီဘယင်းလုပ်ထားတဲ့ရုပ်ထုလေးကိုအော်အေးလေသူတို့ငါတို့ရဲ့တိုင်းပြည်ကိုအုပ်ချုပ်နေတဲ့အရှင်မင်းကြီးဖြစ်တယ်ငါတို့ကိုလည်းဟိုလစာတွေလည်းပေးထားတယ်ဝင်ကြီးချုပ်လည်းရာထူးတဲ့အမြင့်ပေးထားတယ်ဆိုတော့ဒါလေးဝိပုကိုယ်ကလည်းဒါပြဿနာမရှိပါဘူးဆိုရင်မှဝိပုလည်းလို့ရတယ်မိတ်ဆွေကိုယ်ကလည်းလို့ရတယ်တော့သူတို့ဒီသူတို့ဒီဘယ်သူအမျိုးဖြစ်တယ်လဲဆိုတော့သူတို့ကောင်းကောင်းသိရဖြစ်တယ်။ဟာလေလုယာ။ငါတို့ဒီဖခင်ရဲ့အမျိုးဖြစ်တယ်။ဖခင်ပိုင်ဆိုင်တဲ့သူဖြစ်တယ်။ငါတို့ဒီဖခင်ရဲ့ခြင်းဆိုတော့အားဖြင့်အရာခက်တဲ့ကိုခြင်လန်းလန်းနိုင်မှာဖြစ်တယ်။အ
ောင်းမြင်နိုင်မှာဖြစ်တယ်။ငါတို့ကိုယ်ပါလေဘုရားခင်ရဲ့အရာခက်သိကိုတက်ဆွမ်းနိုင်တော်မူတယ်ဆိုတော့ကိုယုံကြည်ခြင်းပြီးဝတဲ့အခါမှာထောယုံကြည်ခြင်းနဲ့ခြင်ခါနာတဲ့အခါမှာအဲ့ဒီတိုင်းနိုင်ငံမှာအန်အောဝေကပြောင်းလဲမှုကြီးအဲ့ဒီတုံးလာဖြစ်ဖြစ်သွားတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။လုံးဝမပြေဘူး။လုံးဝမကိုယ်ပဲဘူး။အဲ့ဒီခါမှာအဲ့ဒီပရှင်ပြေမြေဘုခါနေစာမြင်ကြည့်လိုက်တအားကိုစိတ်ဆော်ပြီးပါအဲ့ဒီမိကောခလစာနဲ့မိရဲ့ပြစ်ချတခါလေးပြစ်ချတယ်ပြစ်ချတော့အဲ့ဒီပြစ်ချတဲ့လူတွေမိတော်ကြီးတိတ်သွားတယ်တော့အဲ့ဒီတုံးရောက်မိထဲမှာအေးအေးဆေးဆေးနဲ့ရှောင်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်မအဲ့တော့ကိုဘုရားရှင်အဲ့ဒီချက်လို့စကားပြောတဲ့လုံးသားမှာပေးလာတဲ့ခါမှာဘုရားခင်ကြီးဆိုတော့တအားရှိပါတယ်အဲ့ဒီမိထဲမှာသူတို့ညီဝတ်ဆောင်နေလမ်းရှောင်နေအာမင်ကျောင်းဆောင်တဲ့နေ့မှာခုနကျွန်တော်ပြောတယ်ပါမီးနိုင်၎င်းရေနိုင်၎င်းရှောက်သွားရတော့လေဘုသူရဲ့ကျေးဇူးတော်ကြောင့်လေအဖဖရာရဲ့ကျေးဇူးတော်ကြောင့်ဘာဖြစ်လဲကျွင်ဝါရတယ်ဟာလေလုယာဟာလေလုယာအင်္ဂလိပ်ကျမ်းစာတစ်ခုထဲမှာ abandon လို့ရေးထားတယ် abandon ဆိုတာပိုးရှာတော့အရာပြန်ဘာလဲ King James Version မှာဘလို့ရေးထားလဲဆိုရင် worthy place ကျေးဝါချမ်းသာတော်နေရာဟာလေလုယာတကယ်ကမီးလို့လောင်ကြိုက်နေမလားမီးလို့လောင်ညောက်နေမလားခရစ်တော်နဲ့ရှောက်လာမှာအဲ့ဒီထဲမှာကျင်ဝတဲ့အသက်တာရှိမှာဖြစ်တယ်။ဟာလေလုယာမီးထဲမှာရှောက်လာနေရတဲ့အချိန်မှာပင်လေတကယ်အသက်တာဒီ abandon life ဖြစ်နေမှာဖြစ်တယ်။ဟာလေလုယာပေါ်ရှင်နဲ့ကောင်းချီးနဲ့ဘုရားခင်ပို့ဆောင်နေမှာဖြစ်တယ်။အာမင်။ရှာတဲ့မရှာတဲ့နေကအဲ့ဒီမီးထဲမှာခြေလန်းလာပြီးမှတကယ်သွားနေတဲ့အချိန်မှာဘသူကသူနဲ့အတူပါရှိလဲဆိုရင်ယေရှုကိုတော်တိုင်းအဖဖခင်ရဲ့အဖဖခင်ကိုတော်တိုင်းကသူတို့နဲ့မိသားမှာလမ်းလျှောက်လာရဆိုတွေ့ရတယ်။ဟာလေလုယ။လူတွေအားလုံးအပြင်ကနေအဲ့ဒီမိသားကိုကြည့်တယ်။ဘယ်လိုဖြစ်တာလဲ။ငါတို့ကခုနထဲလိုက်တာလူ၃ယောက်ပါ။သင်ချာကြည့်ပါဦး။ငါတို့၃ယောက်ထဲလိုက်တာဟုတ်ပါတယ်နော်။အပြင်ကတယောက်အပေါ်ထဲပြီလား။သင်ချာကြည့်တဲ့အခါမှာလူ၄ယောက်ဖြစ်နေတယ်။ဟာလေလုယ။ฮาเลลูยาจม่าจม่าอนุดาเสียสิงห์เนี่ยมาตัวตะฉะပြောလာတယ်จม่าตาขอมาရယ်อนุทมิเตียอะဖြစ်တကယ်ဖြစ်ပြက်လို့ပြောတယ်အဲ့ဒီอนุทมิเตียညဘက်အလုတ်ကနေပြန်လာတယ်သူဖျားနေပဲချိန်ရိပြန်လာတယ်ခြားတော့ဘာစကပြောပြီးပြန်လာယထာဘောမှာအဲ့ဒီယထာဘောမှာတဲ့ညတအားနဲ့နေပြီဆိုတော့ဘယ်သူမှမရှိတော့ဘူးတဲ့သူတယောက်တည်းအဲ့ဒီချိန်မှာယောက်ျားကြီး၄ယောက်ကသူ့ကိုမတရားအနိုင်ကျင့်ဖို့အဲ့ယထာဘုံမှာလာထိုင်တယ်သူ့အတွဲဘုံမှာပဲလာထိုင်တယ်လာထိုင်တဲ့အခါမှာတဲ့သူလည်းအားကြောက်သွားပြီမိရှင်စဉ်းစားကြည့်ပါညဘက်ကြီးယထာရွဲ့ထဲမှာယောက်ျားကြီး၄ယောက်နဲ့ကိုတယောက်ပြန်ဆိုတော့တော်တော်လေးအမျိုးသမီးတယောက်နဲ့တကယ်ဆက်လို့ရှာမှဖြစ်တယ်တအားကြောက်ရုံမှဖြစ်တယ်အဲ့လည်းသူဆုတောင်းကိုရောကဘာလဲဘာစကားလုံးပဲတတိယရဲသူကအဲ့ဒါကဂျေဆုတော်ဒီလုံလောက်တယ်ဆိုတာအဲ့ဒါပဲဂျေဆုတော်ဒီကျွန်တော်တို့လုံလောက်တယ်လုံလောက်တယ်ဆိုရင်မှအဲ့ဒါနဲ့ပဲအဲ့ဒီနှုတ်ခွက်တော်ဝင်ခိုင်းတာပဲ train station မှာဘုရားရောက်လာတယ်သူစင်းလိုက်မှလာတယ်အဲ့ဒါနဲ့လာပြီးမှသူတအားကြောက်တယ်ဒါနဲ့ကိုတော့သူပါရှိအဲ့ဒါကိုပဲဝင်ခိုင်းမှလာပြီးမှအိမ်ရောက်သွားတယ်နောက်တစ်ရက်မနဲ့လည်းကြောက်တော့သတင်းစာထဲမှာဘာပေါ်လာလဲဆိုတော့အမျိုးသား၄ယောက်ကအဲ့ဒီဘုရားအဲ့ဒီရက်ွက်ထဲမှာအမျိုးသမီးတစ်ယောက်ကိုမဒိန်းကျင်တယ်ဆိုတော့ပေါ်လာတယ်။အဲ့မှာသူချစ်ချင်းတည်းရသွားတယ်။တကယ်ဆိုသူဖြစ်ရမှာ။ဒါပေမဲ့သူမဟုတ်ပဲနဲ့တခြားမျိုးသမီးတောင်ဖြစ်သွားတယ်။အဲ့ဒါနဲ့အဲ့ဒီဟာကိုအမှုဖောက်ထုတ်ဖို့ရတော့တိရလူကိုစုံလာတဲ့အခါအဲ့ဒီမျိုးသမီးကသက်ဆိုင်ရာဆီမှာတော့ပြောပြီးမှကျွန်မအဲ့ဒီလူတွေတိရဆိုမှသက်ဆိုင်ရာလည်းခမန်းထားတဲ့လူတွေကိုခေါ်ထုတ်ပြီးမှဘသူတွေဖြစ်တယ်လဲဆိုတော့ပြောတဲ့အခါမှာသူချစ်ချင်းတူဆိုမှ၄ယောက်တခါထုတ်လိုက်တယ်။အဲ့ဒါနဲ့အဲ့ဒီ၄ယောက်ကိုမီးတယ်တဲ့အဲ့ဒီအမျိုးသမီးကတကယ်တော့အဲ့ဒီ၄ယောက်ကအဲ့ဒီအမျိုးသမီးနောက်လိုက်တာဖြစ်တယ်။လိုက်ပါမဒိန်းကျိမှာတတ်ဖို့ရန်အတွက်လိုက်တာဖြစ်တယ်။ဒါပေမဲ့ဘာကြောင့်သူမဟုတ်ပဲနဲ့တခြားမင်းကြီးတယောက်ဖြစ်သွားတယ်လို့ပြောတဲ့အခါမှာအဲ့ဒီမှာအဲ့ဒီ၄ယောက်ကအမျိုးသား၄ယောက်ကပြောလဲဆိုတော့နေကားတဲ့နေနာမှလည်းတဲ့နေရဲ့အကူ၄ယောက်ရှိရမလားတဲ့အဲ့ဒါကြောင့်ငါတို့ညုံမနေအဲ့လိုမလို့ဟိုလာပြီးမှလူယူလို့မရဘူးပေါ့နော်။လိုင်းမှနောက်ဆက်လို့မရဘူးတဲ့အဲ့ဒါကြောင့်တခြားမင်းကြီးဖြစ်သွားတာ။ဟာလေလုယာအာမင်ဒီနေ့ဖယားသခင်နဲ့သာအဆက်အသွယ်ရှိမှဖယားကိုယုံကြည်ကိုးစားမှခြင်လန်းလှမ်းနေမယ်ဆိုရင်မီးလောင်တဲ့နေရာ
And they are sitting near my baby. I think I got one and you have to pass in a ship. Hallelujah. Hallelujah. In a shout, drum, a sharp and a young yard. Me now let a tema shout to have him. Me now let a tema. Me come a sap. I didn't tell me my shout to have on yard. The Lord had anything to pass in. Hallelujah. I could not eat your domine. To the out tema. Don't call him a baba who. Don't of Yale can't come in about it. That time I do with someone out in. Hallelujah. Hallelujah. ဆရာကျမ်းမှာပြောရပါတယ်တိချင်းကိုချော်တဲ့ချင်းကအခွင့်ပေးတော်မူတိကိုစောင့်တော်သူတိအိတ်တော်မူဟာလေလုယာ။ဒေါကိတနာတို့တိကိုတက်ချရဲစောင့်ရှောက်တယ်ဆိုတော့အိတ်နောက်ကဘတော်ကတိတော်သည်အဲ့ဒီမျိုးတွေမှာတက်ရောက်လာတဲ့အခါမှာမိနောင်ကဲတော့တောရတတ်တာထဲမှာအော်ကြောက်ရွံ့မှုတွေတည်တော်များလဲထုတ်ပြန်ရှိကိုလည်းမျောလေးမိမဆွဲတိုင်မှာခြေလာလာတဲ့အခါမှာအဲ့ဒီရဲ့စက်ကွင်းနဲ့တူလူများလည်းခွင့်ပြရှင
ရင်ရှာရက်မရှာအပင်တွေခေါ်ရင်ထွက်ခဲ့ပါလို့ပြောတဲ့အခါမှာသူတို့အဲ့ဒီမီးလေးကလည်းအေးအေးဆေးဆေးလမ်းလျှောက်ပြီးထွက်လာတယ်။ hallelujah အော်တကယ်တကယ်ကျမတို့အတွက်စိတ်ခေါ်စရာကျမတို့ရဲ့ခုံအားဖြစ်စေတဲ့ကြားပါရတဲ့မိတ်ဆွေဒီနေ့မိတ်ဆွေရဲ့ဘဝတတာထဲမှာအစင်ပြေတယောင်ယောင်ခက်ခဲမှုတွေအတက်တနာတွေခြေကွက်မှုတွေမိသားစုပြဿနာတော်ကောင်ဖာစနယ်ပြဿနာတော်ကောင်ကိုယ့်ရဲ့ဒီမာဒီမာချန်ခဲ့မိသားစုအရေးတော်တော်ကောင်မိကဲတို့လောင်ရိုက်တဲ့ဆက်ကွင်းထဲမှာသင်ရောက်ရှိနေသလားကျမဒီကနေ့သတင်းကောင်းပေးချင်ပါတယ်အဲ့ဒီခရစ်ဖရာသခင်ရဲ့ခြေဆုတော်အပြင်အရာခတ်တဲ့ခြေတော်တော်ဖြစ်ပါလေ။ဟာလေလုယာ။အဲ့ဒီဖရာရဲ့အတူပါရှိခြင်းနဲ့ပြပို့ဆောင်ခြင်းသည်တရားတတ်တာထဲမှာသူ့ရဲ့ဘုန်းတော်ထင်ရှားဖို့ဖြစ်လာမှာဖြစ်ပါလေ။အာမင်။ဟာလေလုယာ။ဟာလေလုယာ။အဲ့ကြောင့်ဟေရှာယထဲမှာပြောထားတယ်။ရေထဲမှာလည်းမနစ်ညောင်းရဘူး။မီးကလည်းချင်းနေတော့အခါမလောင်ရဘူး။မီးရှံလည်းမညစ်ရ။အဲ့ဒီနောက်ကပတ်တော်ဒီအဲ့ဒီဒါရီလာရဲ့တငင်ချင်းရှာဒရက်မေရှက်အဘေဒနီကို၃ယောက်နဲ့မှာအဲ့ဒါကြီးလာရမှာဖတ်ရအောင်ခုနကတော့အခန်းကြီးတော့အငယ်37ရောက်လာတဲ့ချိန်မှာဘာပြောသလဲဆိုလို့ရှိရင်အငယ်24ရက်နဲ့29မှာသူတို့ထွက်လာတဲ့အခါမှာမဖြစ်လာလဲဆိုလို့ရှိရင်အငယ်29မှာစော်ပွားမြို့ဝင်စစ်ကဲအတွင်းဝင်တို့သည်ဝမ်း၍မီးမလောင်နိုင်သောထိုသူတို့ကိုကြိရှုကြ၏သူတို့ဆန်ချီတပင်ညမညတ်ဝင်လုံးလဲချာနာခြင်းမရှိမီးလောင်သောအနတ်လဲกินလို့ဤฮาเลลูยาฮาเลลูยาฮาเลลูยาทาพระရှင်นามတော့လက်ခေါက်ဒီတဲ့ကောင်းချီးပေးကြရအောင် praise the lord ฮาเลลูยาအဲ့ဒီဘုရားကြီးဒီမိတ်ဆွေနဲ့တူပါရှိရဘုရားခင်ဖြစ်တယ်အာမင်မိတ်ဆွေရဲ့ဘဝတတ်တာအထဲမှာတင့်ရဲ့ဆန်ချီတပင်ညတင့်ရဲ့တတ်တာရဲ့မှာရှောင်းနေသွားတယ်လို့အဆောင်ရှောင်းသွားတယ်လို့မရှိရလေအောင်ဘုရားရှင်ဒီကျွန်တော်နဲ့တူပါရှိတော်မူသောဘုရားခင်တဲ့အာမင်ဝိလုံနဲ့ခြားနာခြင်းမရှိအဲ့ဒီဝင်ကြီးဝိလုံဆိုတာတကယ်သားနာတဲ့ဝိဆုံဝိလုံဖြစ်မှာဖြစ်ပါတယ်အဲ့ဒီဝင်ကြီးအဲ့ဒီအချိန်ကတော့ဝိလုံဝိပြီဆိုရင်ဝင်ကြီးဝိလုံကအရှိန်ဝိပြီမှတော်ရတာဖြစ်ပါတယ်ဒီကနေ့ယေရှုခရစ်တော်ဘုရားသည်ကျွန်တော်တို့တတ်တာလည်းမှာယေရှုခရစ်တော်ရဲ့ဖြောင့်မတ်ခြင်းဝိလုံကိုဝင့်ခြင်းအပြင်ကျွန်တော်တို့သည်လုံးဝချမ်းသာခြင်းမရှိပါဘူးမိတ်ဆွေ။ hallelujah ။တရားလောက်ဆောင်နိုင်ခြင်းမလောက်ဆောင်နိုင်ခြင်းအပြစ်လောက်ခြင်းမလောက်ခြင်းမပါမုန်းတည်ဘူး။ယေရှုခရစ်တော်ကိုကယ်တင်ပါရှင်နဲ့ယုံကြည်လက်ခံခြင်းအပြင်သင်သည်ဖြောင့်မတ်ခြင်းဝိလုံကိုဝင့်လောက်ထားပြီဆိုရင်အဲ့ဒီဝိလုံသည်ပယ်သောအခါမှချမ်းသာခြင်းမရှိအောင်မိတ်ဆွေ။ hallelujah ။ hallelujah ။ amen ။အော်ကျွန်မဖျားတဲ့ခြင်းစိုးကိုချီးမွမ်းမယ် praise the lord ။တရားဆန့်ခြင်းမှမဟုတ်လား။တင်ရဝင်လုံးအချမ်းသာခြင်းမရှိအောင်ဒီနေ့တင်ပါဝင်လုံးဝင်နေတယ်ခရစ်တော်အားဖြင့်ချမ်းသာခြင်းဝင်လုံးဝင်ပြီလားခရစ်တော်အားဖြင့်ချမ်းသာခြင်းဝင်လုံးဝင်ပြီလားအဲ့ဒီဝင်လုံးဘယ်တော့မှမချမ်းသာရအောင်ဖြစ်အာမင်ဟာလေလုယာအဲ့ဒီဝင်လုံးချင်းဝတ်ထားပြီးမှရဲဝင်စွာနဲ့ပဲချီးမွမ်းနိုင်ပါငါမလောက်နိုင်ဘူးငါမတတ်ဆွနိုင်ဘူးဆိုတဲ့အရာမှမရက်တည်ပါနဲ့ခရစ်တော်ရဲ့ချမ်းသာခြင်းဝင်လုံးဒီအရာခတ်တဲ့ကိုတတ်ဆွနိုင်ရဲခွင့်ထားခဲ့တဲ့စေပေးပါရှင်အာမင်ပြေကမှာနာဆုံးချက်မပိုင်းလားဆိုမီးလောင်ပဲအနတ်လဲกินလို့တယ်ဟာလေလုယာဟာလေလုယာတည့်ရဲ့အစ်တသားဆိုတဲ့စာတရဲ့လိန်တော်တွေးခေါ်နေတဲ့အတွေးထဲမှာလာတဲ့ပြီးတဲ့အဲ့ဒီအပြည့်အနတ်နဲ့သိစမှာမရှိဘူးဖြစ်တယ်ပရိသလောအာမင်ဟာလေလုယာဟ
Hallelujah. In a crypto up here, a shark cut they done nine. Payaya cheese or up here, chinodi, a shark cut they this song, hello. Show teaching at Chenan and when the young step yash going to be one. Amen. Hallelujah. Me like the gum, she like the gum, shark by other. Jesus or up here, dream watching on your day. Amen. จบแล้วก็เจซุปิ๋ยไล่ส่งไปแล้วมีไหนล่ะกามีไหนล่ะกาชีไหนล่ะกาชีไหนล่ะกาตั้วยาตอนเลยชีสุรอจ้าชีสุรอจ้าเชวัดชินโตเชวัดชินโตยกจ้าบาอีฮาเลลูยาเปลี่ยนส่งไปแล้วมีไหนล่ะกามีไหนชีไหนล่ะกาตั้วยาตอนเลยชีสุรอจ้าชีสุรอจ้าเชวัดชินโตเชวัดชินโตยกจ้าบาอีตะเกยยกปีกาไม่สวยเทมาตะเกยยกจีกาไม่สวย တကယ်ယုံကြည်ပါသလားရှင်ကြည်ရှင်တဲ့ဝင်ကမှာဖခင်အောက်ပဲကိုးဆောင်ပေးမှာအာမင်အာမင်ကျွန်မခရစ်တော်ရဲ့အသက်တော်ရှင်ဆင်းတော်ကထိခဲ့တဲ့အရာကိုလေးကိုပြောပြီးမှာကျွန်မဆုံးသက်ချင်တယ်တခေါက်တပည့်တော်တွေလှေနဲ့အိုင်ထဲမှာတွားကြတယ်ယေရှုခရစ်တော်လည်းဆုတောင်းပြီးမှာတစ်ဖက်ကမှာဆုတောင်းပြီးမှာညတခေါက်၃ချိန်၃ချက်ဒီချိန်လောက်မှာယေရှုခရစ်တော်ရေပေါ်မှာလမ်းလျှောက်လာတယ်ယေရှုမှာလမ်
ကြောက်ကြကြောက်တဲ့အချိန်မှာယေရှုကပြောလဲဆိုတော့ကြောက်ရင်ချင်းရှိနေငြိမ်ဝချင်းရှိပါငါပင်ဖြစ်တယ်အဲ့ဒီအချိန်မှာပေတရုကကိုတော်ကိုတော်မှန်တယ်ဆိုရင်ကျွန်တော်ကိုရေပေါ်မှာလမ်းလျှောက်ခိုင်းပါယေရှုကအေးနာခဲ့ခေါ်လိုက်ဟာလေလုယာဟာလေလုယာဒီကနေ့မိတ်ဆွေမိတ်ဆွေရဲ့ဘဝပြဿနာလေထဲမှာမိတ်ဆွေထိုင်နေတဲ့အချိန်မှာယေရှုကငါသားငါတည်းငါထံမှာလာခဲ့ပါတော့ငြိမ်းချမ်းခေါ်ရတဲ့ရှင်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဘာကြောင့်လဲသူစီမှာငြိမ်သက်ခြင်းရှိတာဖြစ်တယ်။ဘာကြောင့်လဲသူစီမှာပြည့်စုံခြင်းရှိတာဖြစ်တယ်။သူစီမှာငြိမ်သက်ခြင်းရှိတာဖြစ်တယ်။သူစီမှာလုံခြုံခြင်းရှိတာဖြစ်တယ်။ဟာလေလုယာ။အာမင်။ပေတရုလည်းဝမ်းသာလုံးလုံးကိုတော့ကျွန်တော်ထွက်လာပြီဆိုမှရှေးပေါ်မှာထွက်လာတယ်။ခုတော့ကိုကြည့်ပြီးထွက်လာတဲ့အခါမှာအိုးငါရှေးပေါ်မှာလမ်းလျှောက်နေတာပဲ။ဒီကနေ့လေခရစ်တော်ကိုကြည်ပြီးလမ်းလျှောက်တဲ့လူကလေရေပေါ်မှာလမ်းလျှောက်နေတဲ့သူတွေရေပေါ်မှာလမ်းလျှောက်နေတဲ့သူနဲ့တူတယ်။အာမင်။အာမင်။ကိုင်းစရာဟာရှိလား။အောက်မှာအခုခံရှိလား။သူရဲ့အဓိကသားကတော့ဘုသူစီမှာပဲလေ။ယေရှုစီမှာပဲ။ဟာလေလုယာ။အာမင်။ဟာလေလုယာ။သင်ရဲ့သားကတော့မလွဲပါစေနဲ့။ယေရှုစီမှာပဲတက်တက်ရှိပါစေ။သင်ရဲ့ပဝင်းချင်းမှာအထောက်ပါတဲ့အမျိုးတွေအဆွေတွေယာဒုညာခံတဲ့ငွေရေးကြီးတွေအထောက်ပါမရှိနိုင်ပဲယေရှုရှင်ရဲ့ညာလုံးပြည့်စုံပါ။အာမင်။ဟာလေလုယာ။ကြီးပေါ်မှာသင်လမ်းလျှောက်နိုင်မှာဖြစ်တယ်။ဟာလေလုယာ။ပတိယုလည်းလျှောက်လာတယ်။ရှောက်ပြီးမှယေရှုကိုကြည့်ပြီးရှောက်သူတအားပြောတယ်။ငါရှိပေါ်မှာလမ်းလျှောက်နေရပဲလို့အတိတ်တစ်ချက်ဝင်ပြီးမှပဝင်းချင်းကမုံတိုင်းခံနေတာရေပြင်ကိုတွေ့ရတယ်။ဘယ်လိုဖြစ်နိုင်လို့လဲ။ငါဘာကြောင့်ရှင်ဘောမှာရှောက်ရလဲဆိုပြီးမှအဲ့လိုဖြစ်တဲ့အချိန်မှာချက်ချင်းသူရည်တယ်နင့်ပြပါချက်အမဲ့သူခရစ်တော်ကိုကြည့်ပြီးမှအချင်းချင်းညှို့ညို့ကြောင်ဖြစ်သွားတဲ့အခါမှာရည်နဲ့ရောက်သွားတဲ့အခါမှာတခါလေပလုံးဆိုပြီးကြာသွားလာနင့်လူနေမှာဖြစ်လာတာကျမ်းစာထဲမှာနင့်လူနေမှာဖြစ်တယ်လို့ရေးထားတယ်ဟာလေလုယာအင်္ဂလိပ်ကျမ်းစာထဲမှာလည်းဖတ်ကြည့်ပါ sink s i n k sink ဆိုပါတယ်နင့်နော်ပေးနေတဲ့နှစ်သွားပေးနေရပါလေနော်တခါလေပဝင်းကြီးရဲ့ဘုံတိုင်းကိုချိမိရနဲ့ရေထဲမှာနစ်လူနီးပါဖြစ်တယ်ဒီကနေ့ကျွန်တော်မိတ်ဆွေကိုတစည်းကောင်းပေးချင်ပါတယ်မိတ်ဆွေရဲ့ဘဝတက်တာထဲမှာအချိန်နဲ့အမျိုးမျိုးကြောင့်ငါဘဝကြီးကမตายရလိုက်တာအချိန်နဲ့လည်းမကောင်းလိုက်တာဆိုရင်မှတခါလေမိတ်ဆွေ minus ရောက်သွားတာမဟုတ်ပါဘူးနစ်လူနီးပါလေဖြစ်နေတယ်အာမင်အာမင်လုံးဝစိတ်တကြောင်မဟုတ်ပါဘူးမိတ်ဆွေမိတ်ဆွေတို့ကနင့်လူနေပါလေရေတဲ့တစ်ခါလည်းမရောက်ပါသေးဘူးဟာလေလုယာအာမင်အာမင်တစ်ခါလေကြာရင်ကျမတို့ကတစ်ခါလေရှင်လည်းရောက်သွားပြီလို့ခံစားတာကျမလည်းပြောခဲ့မှုပါလေကောင်းခဲ့တဲ့သုံးပတ်လောက်ကအိုးစိတ်တကြောင်ဟိုးအောင်ဆုံးရတယ်လို့ခံစားတာတကယ်တော့ရောက်တာပေါ့နင့်လူနေပါလေဖြစ်နေတာဟာလေလုယာအာမင်အဲ့ဒီနိလုံဒီမအချိန်မှာပေတရုကယေရှုကယ်ပါလို့ပြောတဲ့အချိန်မှာယေရှုပါလို့လေချက်ချင်းဆိုင်တယ်အာမင်ဟာလေလုယာနည်းနည်းယုံကြည်သူတွေကပြောချင်ပါတယ်သင်ရဲ့ဘဝအသက်တာကအောင်စားလို့မရတော့ဘူးတောင်းရဘဝပဲဖြစ်တယ်လို့
Hallelujah. Hallelujah. But do you need to leave us at all? Need to leave us at that time. Yes, you can. I'll look at that. The car is you can. Amen. Amen. So, you can make sure that I'm a little bit of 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 เตดีหออ๊อกซ้องที่ยัดตาบ่วูเมลุนี้มาแม่ชื่อเตเลยอาเมนฮาเลลูยาฮาเลลูยาจังสิทธิ์แต่จาบ่หมอบมั้ยสิอ้าเก๋บ่หมอบมีไหนละกองชินไหนละกองชอกตัวยัดตอนเนี่ยพะย่าเยเจซูรออาภิเตยะตนามาจ่วยว้าซอนเนี่ยกานะอติติมาพะย่าคิดเนี่ยอ้าวเนี่ยเปี้ยซ้องซอนเนี่ยเปี้ยซ้องแล้วก็พะย่าชื่อเปลี่ยนเสิมไปมาชื่อเนี่ยอาเมนฮาเลลูยาฮาเลลูยาจังดิกิเนี่ยอุทุบะตะเด็งกองป้าขึ้นมาเลย พระยาเยเจซูรออกมาพระยาเยเจซูรอก็งามๆเจ็บป่ะရှင်ปอลูกเกโดอโกรอยเยเจซูรอก็จนอดด้วยตาดิลงลงไปจนอยากอาเนชินเนี่ยมาพริตตอเยส่งลิชิตะโกรออาภิรันหยอดตอสิ่งเนี่ยขันอยู่มีมาวาจ้วบีมาวาจ้วเลยสว่ามานะทางน่ะบ่รู้เนาะเจซูรอก็ชี้ไปเนี่ยวันหยอดตอลงน่ะเนี่ยชินทางข้างไล่ไปติยะบวชตะตาดิติยะมะเน็ดแผ่นญาดิตะเน็ดแท้ๆตาดิลาปานามาဖြစ်ไปฮาเลลูยา Hallelujah。那送的靠，这把路干的，Jesus比来送比吧，米奶了噶。米奶了噶。米奶了噶。水呀，多嘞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 。水呀
ိတ်နဲ့စိတ်တတ်မကြပါနဲ့ယေရှုကကယ်တင်ပြီးတော့လည်းဆင်းသင်းရှိပါတယ်ဟာလေလုယာယေရှုကိုချီးမွမ်းရင်လည်းဖျားရှင်ပြည့်ဤနှုတ်ကတော်နဲ့ယေရှုကိုချီးမွမ်းရအောင်ခဏလေးမိမိရှယ်ညာနဲ့မတရကြရအောင်ခွန်အားနဲ့သူအစွမ်းရှိပြီးစင်ရဲတော့သူချမ်းမှချမ်းသာပြီးကမ်းသူမြင်နိုင်ပြီဆိုစေကိုတော်ပြုတော်မူတော်ကြောင့်ပဲဟာလေလုယာယေရှုခရစ်တော်ရဲ့လဝါကားနဲ့မှာပြုခဲ့တဲ့မူတော်ကြောင့်ဟာလေလုယာမိနိုင်၎င်းရှင်နိုင်၎င်းပွားရတော့လေအဖဖရားရဲ့ခြေဆုတော်အပြင်ကျွန်တော်တို့ဒီကျေဝါချင်တို့ရောက်ရှိပြီးသားဖြစ်လို့နာမတော်ကိုချီးမွားပါ၏အာမင်အိုးဟာလေလုယာမိထဲမှာသွားတဲ့အခါမှာရေပေါ်မှာရှောက်တဲ့အခါမှာလည်းမနစ်မွန်းရအောင်မိထဲမှာသွားတဲ့အခါမှာလည်းအိုးမိရဲ့အနက်တော်မရရှိစေရအောင်မိရဲ့ဝိညာဉ်လည်းမလောင်ချမ်းစေရအောင်ဟာလေလုယာကျွန်တော်ကဘတော်တဲ့နာမတော်ကိုချီးမွားပါတယ်အဖဖရားဒီနေ့ကျွန်တော်ရဲ့ဘဝအတ္တတာထဲမှာအိုးအဖဖရားကိုရဲ့ခြေဆုတော်အပြင်ခရစ်တော်ရဲ့ရှင်ပြန်ထတဲ့ခြင်းတကောတော်အပြင်ဆုံးလင်းသောအတ္တတာနဲ့ခြေလမ်းလိုက်ရတော့ဘုရင်ကိုပြင်ဆင်ပေးတာဖြစ်လို့နာမတော်ကိုချီးမွားပါတယ်အဖဖရားဟာလေလုယာကိုရောကိုယေရှုတဲ့နဲ့ကျွန်တော်ရဲ့ဘဝဒီတခါတည်းလက်ညှောက်သွားတဲ့သူတွေဘုရားနဲ့နင်မုန်းလူပါအတ္တတာချင်းမှာပဲလေခရစ်တော်ဒီအမြဲတမ်းကဲ့တင်တော်မူသောဖခင်ဖြစ်လို့ကိုရောကိုထူပဲယေရှုတဲ့နဲ့ဟာလေလုယာ praise
Lord. Thank you, Lord. Hallelujah. Kurang ini nama aku cima barang babiya. Kurang aku Yesus ini. Ngadi tengok mesut. Tengok alit juga macam. Tengok tu ngadu pasi deh. Hallelujah. Raba syedi ada makan dia apa. Tengok ni lauk kau dah nego ngacian ini. Tengok kan zat nego nganale beri deh. Hallelujah. Raba dia kan dia apa. Sedi ada makan dia apa. Tengok tebah buat ni ngadu pasi deh. Oh raba syedi raba raba kan sedi raba dia kan dia apa. Kurang Hallelujah. Nama aku cima ni. Cina aku berdoa macam mesut kita mula apa. Nama Allah di bawah cium mengalah siwasin. Kalau pilihan nak kepada orang cinta kau cuma le. Ini Yosina kami jangan sedar malah. Ina kepada di atas ini. Oh, kalau yang cinta tadi kita cuma le. Kalau cewa cinta kami mina mes le makan zaman lupa. Cinta kita kerja. Cinta kau cuma le. Yesus nama le. Tetapi yang bersudah sekarang jangan bayar pa. Amin. Hallelujah. Hallelujah. Amin. Yes.